အားလုံးပဲမင်္ဂလာပါ Picasso Entertainment Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာအခုတစ်ခါပရိသတ်တို့ကိုပြောပြပေးခြင်းတဲ့အကြောင်းအရာကတော့မွေးတဲ့ကတိရိစ္ဆာန်တွေနဲ့စကားပြောတတ်တဲ့ဒေါက်တာကိုတော်ကျော်ဆိုတဲ့လူတယောက်အကြောင်းပဲဖြစ်ပါတယ်ကိုတော်ကျော်ဟာလူမန်းတိတက်စာအရွယ်တွေကတိရိစ္ဆာန်လေးတွေနဲ့စကားပြောနိုင်စွမ်းရှိသူပါသူနဲ့စကားပြောနေကြတငယ်ချင်းမိတ်ဆွေကတော့သူ့အိမ်မှာမွေးထားတဲ့ခွေးလေးတစ်ကောင်ပဲဖြစ်ပါတယ်မောင်တော်ကျော်ဖေကတော့တားဖြစ်သူတို့တိရိစ္ဆာန်တွေရှေ့ရက်ပြီးတော့တယောက်တည်းစကားပြောနေတတ်တဲ့အချင်းရှိလို့သူတို့မွေးထားတဲ့သားကကြက်မပြည့်ရလားလို့တောင်တန်တရားဝင်ခဲ့ပါတယ်မောင်တော်ကျော်ကတော့သူတို့အိမ်ကခွေးကိုဘာလို့တစ်ကောင်နဲ့တစ်ကောင်လမ်းမှာတွေ့ရင်ဖင်နန်းလေးရှိကြတာလဲလို့မေးခဲ့ပါတယ်အဘူးကဒီလိုနန်းရှုပ်ချင်းကတစ်ကောင်နဲ့တစ်ကောင်လူတွေတို့လက်ဆွဲနှုတ်ဆက်ကြတဲ့လေးတစ်ခုဖြစ်ကြောင်းပြန်ပြောပြခဲ့ပါတယ်မောင်တော်ကျော်ဖေဦးတုတ်ကြီးကတားဖြစ်သူဒီလိုခွေးလေးတွေနဲ့စကားပြောနေတာကိုဘာအနေမှမရှိတော့ပါဘူးဆိုပြီးတော့အသာကြီးပဲလှွတ်ထားပေးခဲ့ပါတယ်ဒီနေ့မှာတော့မောင်တော်ကျော်ကိုတခြားအရက်ကပြောင်းလာတဲ့အကြောင်းကြီးအစ်တဲ့မိတ်ဆက်ပေးရမှာတောကျော်ကအအူးတွေတို့အကြောင်းကြီးရဲ့ဖင်ကိုနှာခေါင်းနဲ့နန်းရှုပ်ပြီးတော့နှုတ်ဆက်ခဲ့ပါတယ်အချိန်နေမဟန်တော့မှန်တိသွားတဲ့တောကျော်ရဲ့ဖေဦးတုတ်ကြီးဟာတားဖြစ်သူအပမိနေတယ်ဆိုပြီးတော့ဘုန်းတော်ကြီးပင်ကစိတ်ကူတာပေးခဲ့ပါတယ်ဘုန်းတော်ကြီးတရားမောင်တော်ကျော်အိမ်ကိုရောက်ပြီးတော့တောကျော်ကိုမိဆာတို့ရဲ့လက်ထက်ကနေကယ်ထုတ်ဖို့ကြိုးစားခဲ့ပါတယ်တောကျော်ရဲ့ဒဂိုလုံးကိုကင်လှုပ်ပြီးတော့ခန္ဓာကိုယ်ထဲကနတ်ဆိုးတွေထွက်သွားဖို့လုပ်နေတဲ့ဘုန်းတော်ကြီးကိုသူ့အချစ်တော်အအူးကကာကွယ်တဲ့အနေနဲ့ဘုန်းတော်ကြီးရဲ့ခြေတလုံးကိုကိုက်ခဲလိုက်ပါတော့တယ်အဲ့ဒီနောက်မှာတော့အအူးလည်းတခြားသူတွေစီကိုအပေးခံလိုက်ရပြီးတော့တောကျော်လည်းအိမ်နေကစပြီးတော့တိရစ္ဆာန်လေးတွေနဲ့စကားပြောတတ်တာကိုမိမိပြပြဖြစ်သွားခဲ့ပါတော့တယ်အချိန်ဆက်ဝိုင်းလှည့်ပြီးတော့ယာဒီတွေအလီလီပြောင်းလဲသွားချိန်မှာတော့မောင်တော်ကျော်ကနေကိုတော်ကျော်ဘွားအထိကိုအသက်တွေကြီးလာပြီးတော့ဆောင်းဝင်တယောက်ဖြစ်လာခဲ့ပါတယ်ကိုတော်ကျော်မှာချစ်ရတဲ့ချစ်စနီးပြင်ကလေးနှစ်ယောက်ကိုပါရရှိထားနေပါပြီအမှန်တကယ်တော့အဲ့ဒီအချိန်မှာကိုတော်ကျော်တယောက်သူတိရစ္ဆာန်လေးတွေနဲ့စကားပြောတတ်တယ်ဆိုတာကိုလုံးလုံးမေ့နေခဲ့ပြီးတော့တာမန်သူလိုကိုလိုဘွားနဲ့ပဲရှင်တန်နေထိုင်ခဲ့တာပါကိုတော်ကျော်ရဲ့သမီးနှစ်ယောက်ထဲကအငယ်ဆုံးသမီးကတော့တိရစ္ဆာန်ချစ်သူတယောက်ဖြစ်ပြီးအိမ်ထဲမှာလည်းပူလေးတစ်ကောင်မွေးထားပါသေးတယ်ကိုတော်ကျော်ဟာစေးရုံတရုံမှာအလုံးလုံးနေတဲ့ဆောင်းဝင်တယောက်ဖြစ်ပြီးတော့သူ့မှာလှုပ်ဖို့ကိုင်ဖက်နှစ်ယောက်လည်းရှိပါတယ်အဲ့ဒီထဲကတယောက်ကတော့ကိုတော်ကျော်ကိုအမြဲတမ်းကြော်ခွပြီးတော့ငွေသိမ့်မဲ့တဲ့သူတယောက်ပါတနေ့မှာတော့စီစဉ်ထားတဲ့တော်တွင်ခီးတစ်ခုထွက်သွားရမှာကိုတော်ကျော်ကတော့စေးရုံရဲ့အရေးကြီးစီဝေးတစ်ခုတက်ဖို့အတွက်အိမ်မှာပဲတယောက်တည်းကြံရစ်ခဲ့ပါတယ်သူသမီးမက်ကြီးပြခီးမသွားခင်မှာသူ့အချစ်တော်ပူလေးပြောက်သွားလို့အိမ်မှာလိုက်ရှာဖို့ဖခင်ပြစ်ထူတန်တောင်းဆိုထားခဲ့ပါတယ်ကိုတော်ကျော်တယောက်တရင်နှိုးချိန်မှာခန္ဓာကိုယ်ပေါ်လှုပ်စီလှုပ်စီဖြစ်လာလို့ဆောင်းလှက်ကြည့်လိုက်တော့သူ့သမီးရှာခိုင်းထားတဲ့ပျောက်နေတဲ့ပူလေးတစ်ကောင်ဖြစ်နေခဲ့ပါတယ်ဒါနဲ့သူလည်းပူအောင်လှောင်နေပြန်ထည့်ပြီးတော့အိပ်ဖို့ပြင်ဆင်ရမှာရုပ်တရက်စေးရုံကနေဖုံးဝင်လာခဲ့ပါတယ်အရေးပေါ်ခွဲစိတ်မှုတစ်ခုလောက်မှဖြစ်တာကြောင့်အခုချက်ချင်းစေးရုံကိုရောက်လာခဲ့ကိုအကြောင်းကြားခဲ့ပါတယ်ဒေါက်တာတော့ကျော်လည်းစေးရုံမှာသူ့မိတ်ဆွေတွေနဲ့အတူတူစေးကူတာမှုအပြီးမှာကားမောင်းပြီးတော့အလုပ်ပင်ပန်းကအိတ်ချင်မှုတူနဲ့ပဲအိမ်ပြန်လာခဲ့ပါတယ်အိမ်ပြန်လမ်းမှာဒေါက်တာတော့ကျော်ဟာလမ်းဖြတ်ကူးနေတဲ့ခွေးတစ်ကောင်ကိုဖျက်တိုက်ဖို့တီတီလေးလိုမှဘေးကိုကွေ့ချလိုက်တာကြောင့်တက်တာရရသွားခဲ့ပါတယ်လမ်းဖြတ်ကူးနေတဲ့ခွေးကကိုတော့ကျော်ကိုတစ်ချက်ပြန်ဆောင်းခဲ့ကြည့်ပြီးတော့ကားကိုဂျူးတစ်ဆိုင်မအောင်ငသုံးကောင်လို့ပီပီတက်တာကြီးကိုငေါငန်းသွားခဲ့ပါတယ်ခွေးတော်ကသူ့ကိုဒီလိုစကားပြောတာကိုနားထောင်ရတဲ့ကိုတော်ကျော်တက်ကတော့ယူနန်းချင်စရာပါပဲ။နောက်တစ်နေ့မှတော့စီးပွားရေးလုပ်ငန်းရှင်နဲ့တွေ့ပြီးတော့အလုပ်ကိစ္စဆိုင်ရာစကားပြောရန်ကိုတော်ကျော်ရောက်ရှိခဲ့ပါတယ်။အစည်းအဝေးလုပ်နေတဲ့အချိန်မှာဘေးနားမှာရှိနေတဲ့ခိုရီကျွတ်တရဲ့စကားပြောတဲ့အုံကြားရခြင်းမှာတော့ကိုတော်ကျော်တရားခေါင်းနှပန်းကြီးလာခဲ့ပါပြီ။ဒီတန်တွေကသူ့တယောက်ထဲတာကြားနေရတဲ့အတန်တွေဖြစ်တာကြောင့်ဒေါက်တာတော်ကျော်အလွန်မင်းထိတ်လန့်သွားပြီးတော့အစည်းအဝေးပြီးအောင်တော့မနေနိုင်တော့ပဲနဲ့ကားစီကိုပြန်လာခဲ့ရပါတယ်။အိမ်ပြန်လမ်းမှာလည်းသူသမီးချစ်တော်ပူးကိုဝင်ခေါ်ခဲ့ပြီးတော့ကိုရှေပူးကလမ်းခုလက်မှာပဲဒေါက်တာတောကျော်ကိုလှမ်းပြီးတော့စကားတွေပြောပါတော့တယ်။ကားပေါ်မှာလူရဲလူသူတယောက်တည်းပါလာတဲ့ကိုတောကျော်ဟာသတိဆန်တွေကလူလိုအရှင်လက်လက်စကားပြောတဲ့ကြားလိုက်ရချင်းမှာတော့လက်ပြတွေက45မိုင်လောက်ကိုလွှင့်ထက်သွားတာကြောင့်ကားကိုရက်ခဲ့ပါတယ်။ဒီချိန်မှာပဲကိုတောကျော်တီးလိုက်ရတာကသူကလေးဘွားတော်ကရှိခဲ့တဲ့မာဂရဘာနာစကားကိုနားလည်နိုင်စက်တွေကပြန်ပေါ်လာပြီဆိုတာပဲဖြစ်ပါတယ်။သူ့ဖြစ်မှန်ကိုလက်မခံနိုင်နေတဲ့ကိုတော်ကျော်ဟာသူ့ကိုလှမ်းစကားပြောနေတဲ့ကိုရွှေပူးကိုလှောင်အိမ်ထဲထည့်ပြီးတော့လမ်းဘေးမှာစွပစ်ဖို့ကြံစီခဲ့ပါတယ်သူ့ကိုတူလည်းဒါဟာတကယ်အစ်စ်မှန်မဟုတ်ပဲနဲ့အိမ်မက်မက်နေတာလို့တတတုတ်ကိုပြန်ပြောနေခဲ့ပါတယ်ဒီနောက်မှာတော့သူစိတ်ပြောင်းသွားပြီးတော့ကိုရွှေပူးကိုပြန်ခေါ်ကသူ့မိမနဲ့ကလေးတွေပျော်ပွဲစားထွက်တဲ့နောက်ကိုလိုက်သွားခဲ့ပြန်ပါတယ်ကိုတော်ကျော်ကညချိန်ရောက်တော့ချစ်စနီးနဲ့တစ်တီတူးပြီးတော့အချစ်ရီလူကိုကြံစီနေချိန်မှာပဲသူ့နာမည်ကိုပြင်ကခေါ်နေတဲ့အတန်တရံကိုကြားလိုက်ရပါတယ်အတန်ပိုင်ရှင်ကတော့တောစီကွက်တကောင်ဖြစ်ပြီးတော့သူ့အတောင်ပံမှာညှက်နေတဲ့ဒုတ်ချောင်းချောင်းကိုဖယ်ပေးဖို့လာပြီးတော့အကူအညီတောင်းခဲ့တာပါစီကွက်တကောင်ကသူ့ကိုအခုလိုစကားပြောပြီးကူညီတောင်းနေတာကိုကိုတော်ကျော်တယောက်အိမ်မက်လီလာတကယ်လီလာကိုဖြစ်နေခဲ့ပြန်ပါပြီတရိတ်ဆန်နေရဲ့ဘာသာစကားကိုနားလဲနိုင်စမ်းရှိတဲ့လူသားတယောက်တော်တဲ့ကိုရောက်နေပြီလို့ကိုရှေစည်းကွက်ကတင်းလွှတ်လိုက်ချိန်မှာတော့တော်တဲ့တောင်ထဲမှာရှိတဲ့အကောင်ပလောင်တွေဟာကိုတော်ကျော်ကိုလာရောက်နှုတ်ဆက်ကြပါတော့တယ်ဒီလိုအကောင်တွေပြောနေတာကိုရှင်းရှင်းလင်းလင်းကြီးနားလဲပြီးတော့အတန်တွေကိုလည်းဇက်တိုက်ကြားနေရတာကြောင့်ကိုတော်ကျော်ဟာကြောက်အားလက်အားနဲ့ထွက်ပြေးပါတော့တယ်သူ့ကိုယ်သူလည်းအလုပ်ဖိစီးမှုတွေကြောင့်ယူသွတ်သွားပြီးထင်ပြီးတော့ဆရာဝန်နဲ့အခုချက်ချင်းပြမဖြစ်တော့မယ်လို့တရွင်တွေကိုပြောဆိုနေခဲ့ပါတယ်သူ့မိတ်ဆေဆရာဝန်စီကိုသွားပြီးတော့သူ့အုံနောက်အချင်းတွေကောင်းမကောင်းစီတီစကန်ရရမှာလဲဘာမှမဖြစ်တာကိုသိလိုက်ရပါတယ်သူဟာတရိတ်ဆန်ပေါင်းစုံရဲ့အတန်တွေကိုကြားနေရတယ်လို့ရှင်းပြရမှာလဲဆရာဝန်ကဒီကိစ္စဆိုတာလုံးဝမဖြစ်နိုင်ကြောင်းပြောဆိုခဲ့ပါတယ်နောက်နေ့မှာတော့မိမဖြစ်သူကကိုတော်ကျော်ကိုရှင်းအစဉ်ပြေရလားလို့မေးရမှာသူအစဉ်ပြေသွားပြီဖြစ်ကြောင်းဘာတိခိုက်မှုမှမရှိကြောင်းပြောဆိုခဲ့ပါတယ်ဒီနောက်မှာတော့ကိုတော်ကျော်ကလေးလစ်ခွေးထိန်းတဲ့ရေးစင်တာတစ်ခုကိုရောက်သွားခဲ့ပါတယ်ခွေးတွေထားတဲ့လောင်ရင်နဲ့ရောက်သွားချိန်မှာတော့ခွေးပေါင်းများစွာရဲ့စကားပြောတဲ့ကိုသူကြားခဲ့ရပါတယ်ခွေးကြီးဟာကနေသူဝယ်လာခဲ့တာကကိုနေ့ကတူတိုက်မိမလို့ဖြစ်သွားတဲ့အာဟုပါသူ
ကိုစိတ်အငောင်းဝင်သွားတဲ့ခွေးကိုသူ့ဘာကြောင့်ခုလိုစကားတွေကြားနေရလဲလို့မေးတဲ့အချိန်မှာတော့ခွေးကသူ့ဘာမှမသိဘူးလို့ပြောဆိုခဲ့ပါတယ်။ဒေါက်တာကိုတော့ကြောင့်လည်းအချိန်လေးတွေရှုပ်ထွေးပြီးတော့အာဝုကိုဒီတိုင်းထားပြီးအိမ်ပြန်မယ်လို့မှာအာဝုကတူနေထိုင်လို့လုံးဝမကောင်းကြောင်းဒရမာတွေအကယ်ဒမီတွေဇက်တိုက်ကိုလှုပ်ပြပါတော့တယ်။နှလုံးသားတွေမမာကျောနိုင်တော့လေကိုတော့ကြောင့်ဟာသူ့ကိုတိတ်ဆန့်စေကူကန်းကိုခေါ်သားပြီးတော့ကောင်းကောင်းစေကူတာပေးလိုက်ပါတော့တယ်။စေကန်းကပြန်မှာသူ့တမီးစီကဖုံးခေါ်လာတာကြောင့်ဖုံးကန်လိုက်ရမှာတစ်ဖက်ကနေခွေးဟောင်းနဲ့ကြားလိုက်ရတာကြောင့်သူ့တမီးကသူ့တက်ခွေးတကောင်ဝင်လာတယ်လို့ထင်မှားသွားခဲ့ပါတယ်။ကိုတော့ကြောင့်လည်းသူ့တမီးစိတ်ညစ်သွားမှဆိုရင်တာကြောင့်ခေါ်လာခဲ့တဲ့ခွေးကိုပြန်မလှုပ်ပေးတော့ပဲနဲ့သူ့တို့မိသားစုရှိရာနေရာကိုခေါ်လာခဲ့ပါတယ်။အဲ့ဒီခွေးကိုကန်ကောင်းလို့နာမည်ပေးခဲ့ပြီးတော့တမီးငယ်တီတာကလည်းခွေးလက်ဆောင်ရလိုက်တာကြောင့်အလွန်ကိုပျော်ရွှင်နေခဲ့ပါတယ်။ကိုတော့ကြောင့်တရားအခုလိုမျိုးကနေတောထဲကိုရောက်လာပြီဆိုတဲ့အကြောင်းတတော်လုံးသိသွားအောင်ကြီးညာမောင်းခတ်လိုက်တဲ့သူကတော့ကိုရွှေစည်းကပါတိတ်ဆန်ပါတာစကားနားလေတဲ့ဆရာဝန်တယောက်တောထဲရောက်နေပြီလို့တောကောင်တွေကိုပြောလိုက်ရမှာတောထဲမှာရှိရှိမြအကောင်ပလောင်တွေအကုန်လုံးဟာကိုတောကြောင့်ရှိရနေရအောင်ရောက်လာပြီးတော့သူတို့ဖြစ်နေတဲ့ကျမ်းမာကြီးပြဿနာတွေကိုဖြေရှင်းခိုင်းပါတော့တယ်ဒီလိုစေကူတရဲ့နေရာမှာသူ့စီကိုစေးလာကုတဲ့ဆက်ကတ်ထဲကမြောက်တကောင်ကအရေးကြီးသတင်းတစ်ခုသူ့ကိုပြောပြခဲ့ပါတယ်အဲ့ဒီသတင်းကတော့ဆက်ကတ်ထဲကလွတ်လာတဲ့ကြားတကောင်ကစိတ်သက်အလွန်အမင်းကြနေပြီးတော့အမြင့်တနေရာကနေခုန်ချပြီးသူ့ကိုယ်သူတက်တည်တော့မယ်ဆိုတာပဲဖြစ်ပါတယ်ကြားကြီးဟာသူ့မှာအမျိုးအမိမသိတဲ့ယောဂတစ်ခုခုကိုခံစားနေရတဲ့ပြင်သူ့ကိုဘသူမှဂယူးမဆိုင်ကြတာကြောင့်စိတ်ကြယောဂခံစားနေရကြောင်းဒေါက်တာကိုတော့ကြောင့်ဒီမှာရင်ဖွင့်ခဲ့ပါတယ်နောက်နေ့မနေ့ကိုတော့ကြောင့်ဆေးရုံရောက်လာချိန်မှာတော့သူ့မိတ်ဆွေဆရာဝန်ကိုသူ့အရန်ရေးကြီးတဲ့လူနာကျောက်ကိုကုတာဖို့အခုလိုတရိတ်ဆန်ဆေးကူပညာတွေကိုလေ့လာနေရကြောင်းပြောဆိုခဲ့ပါတယ်ဒါအပြင်ကြောင်တွေကိုအဓိကထားပြီးကုတာပေးတဲ့ဆရာဝန်တွေစီဖုံးဆက်ပြီးတော့စိတ်သက်ကြနေတဲ့ကြာကြီးယောဂါကိုကုတာပေးဖို့အထီကိုမေးပြန်ခဲ့ပါတယ်နောက်နေ့မနေ့သူ့အလုလာချိန်မှာအမှတ်ပုံထဲမှာလူးလိတ်နေတဲ့ကြွက်တကောင်ကိုတွေ့ခဲ့ပါတယ်သူ့ဘေးနားမှာရှိနေတဲ့ကြွက်ဟာအဲ့ဒီကောင်ကအရန်နာနေလို့အခုလိုလူးလိတ်နေတာဖြစ်ကြောင်းကုတာပေးစီလို့ကြောင်းဒေါက်တာကိုတော့ကြောင့်စီမှာအခုညီတောင်းခံခဲ့ပါတယ်ကိုတော့ကြောင့်လည်းကြွက်တွေကိုဆက်ကူအိတ်တဲထဲခေါ်လာပြီးတော့ဆေးရုံမှာကုတာပေးခဲ့ပါတယ်ဒီလိုကုတာပေးဖို့လုံးပန်းနေစမှာပဲဆေးရုံကိုရောက်လာခဲ့တဲ့သူကတော့သူ့ရဲ့ချစ်စနီမတ်တီတာပါကိုတော့ကြောင့်တရားကိုကြွက်ကိုပါစက်နဲ့လေမုတ်ထဲလိုက်နန်းလိုက်လုံးနေတာကိုတွေ့လာပြီးတော့ကိုတော့ကြောင့်ဟာလုံးဝကိုအုံနောက်ပြက်နေတဲ့လူတစ်ယောက်ဖြစ်သွားပြီလို့မတ်တီတာကယုံကြည်လက်ခံသွားခဲ့ပါတယ်ဒီလိုအချင်းတွေယိုယွင်းလာပြီးတော့ထူးထူးဆန်းဆန်းအပြုတ်မှုတွေဖြစ်နေတဲ့ကိုတော့ကြောင့်ဟာသူဟာတရိတ်ဆန်လေးတွေပြောစကားကိုကြားရတယ်လို့လူတိုင်းကိုအမှန်တိုင်းဝန်ခံပြောဆိုခဲ့ပေမဲ့ဘယ်သူမှသူ့စကားကိုမယုံကြည်ခဲ့ပါဘူးဒါအပြင်သူကလည်းအချင်းတွေတိတ်ဆိုးဆိုးဝါးဝါဖြစ်မသွားခင်မှာကုတားဖို့ဆိုပြီးတော့တိတ်ဆန်ဆေးရုံကိုတင်လိုက်ပါတော့တယ်အဲ့ဒီဆေးရုံမှာနေပြီးတော့တိတ်ဆန်ရဲ့ပြောစကားကိုမကြားဖို့လေ့ကျင့်ခဲ့ပေမဲ့ဘယ်ရာကမှသူ့ရဲ့အစွမ်းတွေကိုမသားစီနိုင်ခဲ့ပါဘူးသူကဆေးကုတားပေးနေတဲ့ဆေးယောဂါကူဆရာဝန်ကကုတော့ကျော်ပြောတာအစ်စ်မဲဟုတ်ရဲ့လားဆိုပြီးမြောက်တကောင်နဲ့စမ်းတက်စကားပြောခိုင်းခဲ့ပါတယ်သူကဆိုးသွားတဲ့တစ်ချက်ကမြောက်ကစပိန်နိုင်ငံကလာတဲ့မြောက်ဖြစ်တာကြောင့်အင်္ဂလိပ်လိုပြောနေတဲ့ကုတော့ကျော်ရဲ့စကားတွေကိုနားမလည်နိုင်ခဲ့တာပါဒါကြောင့်စမ်းတက်ချက်ကြာရှုံးသွားပြီးတော့ကုတော့ကျော်လည်းဆေးရုံစီပြန်လာခဲ့ရပါတယ်တနေ့မှာတော့လမ်းမေးကမွေးစားထားတဲ့ကံကောင်းဆိုတဲ့ခွေးလေးဟာစိတ်ကြနေတဲ့ကြားကြီးရှိရာစက္ကန့်ယုံစီကိုရောက်လာခဲ့ပါတယ်ကြားကြီးကိုလည်းတွေ့ရောကြားကြီးရဲ့ယောဂါကအလွန်မေးစိုးရင်ရတဲ့အနေထားမှာရှိနေပြီးတော့သူ့ကိုယ်သူအဆုံးစီရင်ပြတ်တော့မယ်တကယ်ကိုလုံနေခဲ့တာပါကြားကြီးရဲ့အချင်းကြီးမဟန်မန်းတိတဲ့ကံကောင်းဟာကြားကြီးကိုကက်တင်နိုင်မဲ့တယောက်ထဲတော့သူကကိုတော့ကြော်ပဲရှိတာမို့ဆေးရုံကိုတွားခေါ်ခဲ့ပါတယ်ကိုတော့ကြော်လည်းဆေးရုံပေါ်မှာတကယ်စိတ်မနှက်တဲ့သူတွေနဲ့မနေချင်တာကြောင့်သူ့ကိုကုပေးနေတဲ့ငယ်တကယ်ချင်းဆရာဝန်ကိုအကြက်ကန်ပြီးတော့ဆေးရုံကနေဆင်းလာခဲ့ပါတယ်ဒါတာတော့ကြောင့်တရားဆေးရုံကဆင်းပြီးအိမ်ပြန်ရောက်လာပြီးနောက်မှာတော့တာမန်တူလိုကူလိုလူတယောက်လိုပဲနေထိုင်မှာတော့တယ်တိရစ္ဆာန်တွေရဲ့ပြောစကားတွေကိုနားနဲ့ဆက်ဆက်ကြားရပါမယ်မကြားကြအောင်ဆောင်ပြီးတော့ဆေးရုံရဲ့အလုပ်တွေကိုပဲဇဲဆက်တလို့ဇက်တိုက်လုပ်ပြီးတော့တာမန်လူတယောက်လိုပဲနေထိုင်ခဲ့တာပါတော့ကြောင့်တရားဒီလိုသူ့ဘဝရဲ့အဖြစ်အပျက်ကိုအတင်းဟန်ဆောင်ကနေခြင်းကိုအရေးပြောတွားစီခဲ့တာကတော့သူတမီးငယ်လေးကြောင့်ပါပဲသူတမီးငယ်ဆုံးဖြစ်သူနဲ့စကားပြောဖြစ်ရမှာအများထက်ထူးခြားနေခြင်းကယူနန်းသွားတာမဟုတ်ကြောင်းဒီလိုပုံစံခွက်တဲကနေထူးချုံပြီးထွက်လာတဲ့လူတွေကြောင့်လည်းကဘာကြီးကပုံမူလှပလာကြောင်းကိုတော့ကြောင့်တီးခဲ့ရပါတယ်ဒီနောက်မှာတော့အရင်လိုတိရစ္ဆာန်စကားနားလည်ပြီးတော့တိရစ္ဆာန်တွေကိုမြစ်တာထားပြီးကယ်ဆယ်ရေးပြန်လုပ်ဖို့ဆုံးဖြတ်ချက်ချလိုက်ပါတော့တယ်ခွေးလေးတကောင်ကိုကားပေါ်တင်ခေါ်ပြီးတော့တိတ်အရေးကြီးနေတဲ့နေရာတစ်ခုစီကိုအရင်ဆုံးသွားပါတယ်အဲ့ဒီနေရာကတော့တခုခုနေမကောင်းဖြစ်နေတယ်လို့အထင်ရှိပြီးတော့အလွန်မင်းစိတ်သက်ကြနေတဲ့စက်ကတ်ထဲကကြားကြီးစီကိုဖြစ်ပါတယ်ဒေါက်တာတော့ကြောင့်ဟာကြားကြီးရဲ့ကျန်းမာရေးကိုစစ်ဆေးဖို့အတွက်စက်ကတ်ပြပွဲတွေကနေခိုးထုတ်သွားခဲ့ပါတယ်ကြားကြီးကိုကားနောက်ခန်းမှာတင်ပြီးတော့သူအလုံးလုံးနေတဲ့ဆေးရုံစီကိုခွဲစိတ်ကူတာဖို့ခေါ်ဆောင်သွားခဲ့ပါတယ်ဒီချိန်မှာဆေးရုံတစ်ခုလုံးမှာဝန်ထမ်းတွေရောက်ရှိနေပြီးတော့ကုမ္ပဏီရဲ့လုပ်ငန်းတွေတိုးချဲ့ဖို့အတွက်အထိမ့်မဲ့ညစာစားပွဲကျင်းပနေခြင်းဖြစ်ပါတယ်ဆေးရုံထဲကိုဆေးကူတာဖို့ခေါ်လာခဲ့တဲ့ကြားကြီးကိုကိုတော့ကြောင့်ကသူ့လှုပ်ဖို့ကင်ဘတ်တွေကိုပြလိုက်ချင်မှာတော့အကုန်လုံးထိတ်လန့်သွားကြပါတော့တယ်ဒီချိန်မှာလုပ်ငန်းကိစ္စကိုတော့အာယုံဆိုင်ထားဖို့တခြားကိစ္စတွေကိုလျှို့ထားဖို့ပြောလိုက်ချင်မှာစိတ်ကောင်းရှိရဲ့ဆောင်ဝင်တက်ကငွေမက်လုံးလူကြီးကိုလက်တီးစာတစ်ချက်ကျွေးလိုက်ပါတော့တယ်အဲ့ဒီဆောင်ကကိုတော့ကြောင့်ရဲ့ကြားကြီးကိုကူညီပြီးဆေးကူတာဖို့ပြောခဲ့ပါတယ်သူတို့ကမေးလဲသွားတဲ့ငွေမက်တဲ့ဒေါက်တာကိုလူနာလဲနဲ့ထုတ်လာခဲ့ကြပါတယ်အမှန်တကယ်တော့လူနာလဲကြီးရဲ့အောက်မှာကြားကြီးလည်းလိုက်ပါလာခဲ့တာပါလူတွေကြားထဲကဖြတ်သွားမှာကုမ္ပဏီလူကြီးတက်ကကိုတော့ကြောင့်ကိုလှမ်းမြင်လိုက်တာနဲ့စင်မော်တက်ပြီးမိကုန်းပြောခိုင်းပါတော့တယ်ဒီချိန်မှာလက်အောက်မှာရှိနေတဲ့ကိုရှိကြားဟာပိတ်တဲ့ကြားထဲရောက်နေတဲ့ပူးကိုမြင်လိုက်ရချင်းမှာတော့အစာမှတ်ပြီးတော့လက်အောက်ကနေထွက်လာခဲ့ပါတယ်က
家鸡出来了，我先来来面拿来对这个太难多加味道，那我手臂多加把肉的。第七天我一三米的骨头脚哈，偶尔当年骗你的留的我新闻部部偏偏给味道。第家鸡个龙眉偏那里的加那的搞那皮椒，苦切切快些，骨头部留一张，留的我先偏给把的。第那嘛，不得阿龙哈拿来多加味道，那手嘛的家鸡个快些骨头部变身把肉的。这个天个表送拿来家鸡个留的骨的谁有嘛快些骨头味道没熟的这里哈，有这个当米路偏难多给味道，这里老的没有跟你的要细了给把的。第七嘛呗，骨头脚也没打住问你个，骨头脚哈，这都听着了，有哪里的留点好呗？俺们那个白的李三女也表示讲。拿来的就要撇的，塑料沙点滴来给娃的。使用编码咯，这个天啊，叫可用木呢，古早叫蓝药喷水布，也瑞要洗蓝的把皮。第七嘛，使用我的库龙我也瑞我棉袄，快些木我们老乡呢，搞个白度的干扰，快个里干个乌桑呢，这里省力的吧。哎，这里省力个，使用把乌瓦布被收扎皮咯，快些木奥棉装搞个便宜家娃的。那说嘛咯，找到古早叫的，家鸡看咱的哎，准点呀，出国快些古早皮来皮，家鸡呢那边刚拿给娃的，那边谁刚洗的古早叫我，趁巧我棉来捡起你的古早，空黑的个，硬硬的吃追来把的的。找到古早叫也这里省力呢，是搞表的。所以我们大家配合别人来上的苦逼来点看看别人表表现现你太多叫把肉的那说嘛的古多叫的要亏的刚刚我靠逼但看看都古大别无开的家机器啊三个时候来多要开把的后来继续被人背着的阿龙我就拿入比卡苏前年干的接触我们家机的嘛的表把别人路的三两里的吸引来后比较奥马购买一大路要把的看看